မင်္ဂလာပါပရိသတ်ကြီးတို့ရှင်ကျမတို့ရဲ့ Clover Audiobook Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျမတော့တင်ဆက်သူဝေပါကျမဒီနေ့တင်ဆက်ပေးသွားခြင်းတဲ့ဝိထုတူလေးကတော့ဆ iam မဆန္ဒရေးသားထားတဲ့ဟိုဘက်ကန်းကလွမ်းပုံမြင်းဆိုတဲ့ဝိထုတူလေးပဲဖြစ်ပါတယ်ဝိထုတူလေးကိုမစတင်ခင်ကျမတို့ရဲ့ Clover Audiobook Channel လေးကို Like and Subscribe လုပ်ပြီးအားပေးထားဖို့မမေ့ပါနဲ့ရှင်အောင်တပြေတို့တမိသားစုလုံးသည်ပင်လယ်ကမ်းခြေတစ်ခုခုသို့တစ်နှစ်တစ်ခါရောက်စမြဲဖြစ်၏သို့တော်သူတို့ဖွားကအများတကားလိုနှွေအများကိုမရွေးပဲမိုးကြရဲ့များကိုသာရွေးပြီးအပန်းဖြေလေးရှိသည်ကတော့တတော်ကိုခံလာသည်ပင်လယ်လေးကိုတစ်နှစ်တစ်ခါလောက်မှဝဝမရှူရရင်ကုံထားတဲ့အားတွေပြန်ပြီးမပြည့်လာသလိုပဲနောက်ပြီးမိုးရင်းဆိုတော့လူရှင်းနေလေအေးစစ်စစ်ရှိတာပေါ့သူ့ကိုစောရကတက်ချင်ရှိသောမြေးများကိုအဖွားလေးအေးအေးနဲ့ပြောတတ်၏သို့တော်ထို့ထက်ပိုသောအကြောင်းများရှိနေလိမ့်မည်ဟုအောင်တပြေထင်မိသည်အဖွားသူတို့၏ဖွားသည်တန်ငယ်ထူးဆန်းလေသည်သူလူလောကထဲသို့ရောက်လာခဲ့သည်မှာအနှစ်20ကျော်ပြီဖြစ်တော်လဲအဖွားငိုသည်ကိုတခါမှမတွေ့ဘူးပဲငိုသည်ကိုမတွေ့ဘူးရဲ့ရည်သည်ကိုတွေ့ဘူးသလားဆိုပြန်တော့လေမတွေ့ဘူးပြန်ပြီလူမှုရေးရတခါတည်းရီရီပြုံးပြုံးရှိတတ်တော့လေအဖွား၏မျက်လုံးများရှွန်းလေတောက်ပါလာသည့်အထိပျော်ရွှင်ကြည်နူးစွာဟန်ပပရီမောသည်ကိုတော့အောင်တပြေတခါမှမတွေ့ခဲ့ဘူးပဲမင်းတို့ရဲ့ဖွားတညင်းသည်စားစိမ်တလို့သူ့တကူလုံးစိတ်တစ်ပြင်လုံးအလုတ်ထဲမှာနှစ်ပြီးစိမ်ထားတာအောင်တပြေဖခင်အဖွား၏တမကတီတိုပြုံးရင်ရီမောတိတ်သို့တော်လေးစားရင်ဆွဲရှိသူမို့အဖေတို့ယောက်ျားနေတော့သူ့လောက်အလုံစောကပ်ပြီးဇွဲမခတ်နိုင်ဘူးတကယ်ကိုမိမသူ့ရဲကောင်းဟူ၍လဲဆက်၍ချီးကျူးလေရှိသည်အမေကတော့အဖွား၏ဘဝတိုက်ပွဲများကိုစိတ်လွန်လန့်ရပြောပြတတ်သည်အဖိုးဆုံးသွားသောအဖွားသည်ကိုဝင်ရှင်းမှနှင့်ကြံ့ခဲ့သည်ဟုဆိုသည်သမီးကြီးဖြစ်သူအမေက3နှစ်သမီးရှိပြီမို့ဖေဖေပြန်မလာတော့ဘူးလားလို့တစားစားမေးတက်လေသည်ထိုအခါများတွင်အဖွားသည်ဒီမှာသမီးရဲ့ဖေဖေလေးလို့သူ့ကိုယ်သူပုတ်ပြတတ်၏မေမေရောလို့မေးပြန်ကလည်းသူ့ရဲ့ဘက်ကိုသူ့ပုတ်ကဒီမှာမေမေပေါ်သမီးရဲ့လို့ပြန်ပြောတတ်၏ရက်ကွက်စည်းထဲတွင်စံဆိုင်လေးချက်ချင်းဖွင့်ပြီးကလေးတစ်ဖက်ကိုဝင်တစ်ဖက်နဲ့ဆွဲလွဲထိန်ချောင်းရင်ဈေးရောက်ခဲ့ရသည်သမီးငယ်မွေးပြီးတော့လေဆိုင်ပေါ်တွင်စောင်းပခက်ကလေးစင်ကအဖွားကဈေးရောက်အမေကပခက်လွှဲနဲ့ကြံတန်တော်နေ့ရက်များကိုဖျက်ကြုံခဲ့ရသည်ညရောင်ဝန်ကန်နီးလင်အဖွားသည်အမေတို့ညီမအားဖက်ပြီးအမေသမီးလေးအတွက်အမေစူးစမ်းမယ်လို့အမြဲရေရွတ်တတ်သည်ဟုအမေကလွမ်းမောစွာပြန်ပြောပြတတ်၏အနေထိုင်ရိုးသားမှန်ကန်ကကြိုကြိုဆာဆာပြန်လဲလို့သဖြင့်အများကြီးယုံကြည်မှုနဲ့မေတ္တာကိုလည်းရရှိခဲ့သည်မင်းတို့အဖွားဘလောက်တောင်အပတ်တကုတ်စူးစမ်းလိုက်တယ်လေဆိုတာစိတ်သေးသေးလေးရနဲ့အကြီးကနေတခါပွဲယုံဖြစ်အခုဆိုဘရင်တောင်ပွဲစားထဲမှာစံပွဲယုံကြီးတစ်ခုလုံးအထိဖြစ်လာတာမိမတယောက်ရင်လှုပ်အားကြီးပဲနောက်ပိုင်းကျတော့အမေတို့လည်းကူးတယ်မဟုတ်လားဟုတ်ပါတယ်ဒါပေမဲ့ရှေ့ကနေပြီးဦးစီးဦးဆောင်လုပ်ခဲ့တာအဖွားကြီးပဲလေမင်းတို့အမေရတော့အဖွားလို့ဒညင်းသီးစားစိန်ကလေးဖြစ်ခံနေမှကံကောင်းပြီလို့အဖေနဲ့တွေ့တာမင်းတို့တော့ခမရမှာတော့ကဲတင်မဲ့သူမရှိလို့ဒညင်းသီးစားစိန်လုံလုံဖြစ်သွားရှာတယ်အဖေကရီကာမောကာနဲ့နောက်ပြောင်လဲအမေတို့ညီမတို့ကတသိမ့်သိမ့်ရှိမောတတ်တယ်အောင်တပြေတို့တော့ကအဖွားကြီးချီရနေသူမို့တော်ယုံတန်ယုံသူကိုအထင်မကြီးတတ်ပြီသူ့စိတ်ဝင်တစားချင်းကပ်လာသူမှန်သမျှကိုလည်းလှည့်ဆောင်ရပေမကြီးစီးပွားရေးတစ်ခုတည်းကိုသာဒီဇိုင်းမတ်မတ်စိတ်ဝင်စားသူဖြစ်၍အပြိုကြီးဖြစ်ရခြင်းမှမဆန်းပေအဲ့ဒါကိုဝင်စိတ်ဖြစ်မှာပဲသူ့ရဲ့ကိုဝင်လွယ်ထားတော့ကလည်းအဖွားယောက်ျားတွေကိုလှုပ်ပြီးစိတ်ပြတ်ခဲ့တာ哦ဘာလို့စိတ်ပြတ်တာလဲဖွားရဲ့အောင်တပြေကတန်တော်မေးတော့အဖွားမကြားသလိုတစ်ဖက်လှည့်သွားလေသည်အဖေကတော့တော်သေးတာပေါ့ကွာမင်းမေကိုဝင်နဲ့ကလေးကများယောက်ျားတွေကိုစိတ်ပြတ်ခဲ့မယ်ဆိုရင်မင်းတို့တည်းလူပြည်ရောက်ခွင့်ရမှာမဟုတ်ဘူးသူလည်းအပြိုကြီးပဲဖြစ်တော်မှာလို့ပြောလေသည် American စာရေးဆရာ Alex Haley Roots ဇာတ်မြစ်ဟူသောဝတ္ထုကိုဖတ်ဖို့တော့အောင်တပြေကသူ၏မျိုးဆက်အစဉ်ဆက်မူလဇာတ်မြစ်အကြောင်းကိုတွေးကြည့်ဘူးလေဘိုးဘေးဘီပင်ပေါင်းဘောဆိုသည်ကိုထားပါအောင်အနိကဆုံးဖြစ်သောအဖိုး၏အကြောင်းကိုပင်ရေရရမသိကြအဖေပြောသလိုဒညင်းသီးစားစိန်ဖြစ်နေတော့အဖွားတော့ပြစ္ဆုတ်ပန်းကိုသာတဲ့တဲ့ကြည့်ရှုသူဖြစ်သည်မို့အဖိုးเจ้าတခါမှမပြောပြဘူးပဲ
အဖိုးနဲ့ဆိုင်သောမှတ်တမ်းမှတ်ရာစာအုပ်ဓာတ်ပုံစသည်များကိုလည်းတစုံတရာမတွေ့ခဲ့ဘူးလေတော့သူတို့မြေးတတိုက်သည်အဖိုး၏အမည်ဦးတင်လေးမောင်ဆိုသည်ကိုသာသိခဲ့ကြသည်အမေကိုယ်တိုင်ပင်သူ၏ဖခင်သည်နိုင်ငံသားတွင်ပညာသွားသင်ရင်ဟိုမှာပင်ဆုံးပါသွားခဲ့သည်ဆိုတာလောက်ကိုသာသိထားသူဖြစ်လေသည်သို့တော်အမေကသူ၏မိပန်းကလေးဟူသည်ကိုအဖိုးကမဲ့ခေါ်ပေးထားခြင်းဖြစ်ကြောင်းတော့တဖွာဖွာပြောတတ်သားတို့ဘိုးကနာမည်လှလှလေးတွေပေးတတ်တယ်သားတို့အတော်ဆိုရင်ကိုဝင်မရှိခင်ကတည်းကနောက်တစ်ယောက်ကိုမိန်းကလေးဆိုပန်းစပင်းယောက်ျားလေးဆိုအောင်တပြေးလို့ခေါ်မယ်လို့ပြောခဲ့တာတဲ့အဲ့ဒီနာမည်ကိုအဖွားရဲ့စိတ်ထဲမှာစွဲနေတယ်ထင်ပါရဲ့ဟောသားကိုမွေးပြီးတော့သူ့ရဲ့မြေဦးလေးဟာယောက်ျားလေးလဲဆိုရောအဖွားကအောင်တပြေးလို့ခေါ်ပါသမီးရဲ့တဲ့ဒါကြောင့်သားရဲ့နာမည်ကအောင်တပြေးဆိုတာကလေအဖိုးပေးခဲ့တဲ့နာမည်ပဲဆိုတာမှတ်ထားအောင်တပြေဟူသောမိကခက်ဆန်းဆန်းမှုကြားရသူတိုင်းကတတိပြုမိတတ်ကြသည်ဒီသက်ဒီရွယ်ထိလဲသူနဲ့နာမည်တူသူကိုမတွေ့ဘူးသည်ကတော့အမှန်ပဲအဖေကတော့မင်းရဲ့နာမည်ကတိတ်ပြီးအတိတ်ပဲကောင်းတာဟုပြော၏အဖွားကလည်းအောင်တပြေဟူသောပွဲရုံလုပ်ကိုစိတ်မဝင်စားပေနိုင်ငံသားတွင်တွားရောက်ပညာသင်ရန်အလုံးလုံးရန်ကိုသာစိတ်အားထက်သန်နေသူဖြစ်ကပရွာကြီးအကြောင်းကိုလုံးဝစိတ်မဝင်စားသောအဖွားကတော့သူ့ကိုအဖိုးလိုပင်ဖြစ်မှစိုးလို့လာတော့မသိခက်ဆူးဆူးလေးလှမ်းကြည့်ရင်ပင်တပ်ပြင်းကိုမတိမတာရှိုက်တက်နေသည်အခုတော့အဖွား၏တက်သည်80မှ9နှစ်ပင်စွန်းလာပြီဖြစ်လေသည်အရင်တုန်းကလိုမတန်မမြန်နိုင်သည်သာမကသူ့ကိုသူပင်မနိုင်ကျင်တော့ချေဒူးရီစစ်တီနားလာသဖြင့်အထိုင်ထားများတွင်မြေတတိုက်၏အကူကြီးကိုရယူနေရပြီလည်းဖြစ်ဒူးရီဘလောက်နာနာအစစ်တီဘလောက်ကြိုက်ကြိုက်တို့ရဲ့ဖွာတော့ဂျူးချင်းတန်ကလေးကြားပြီဆိုရင်ပင်လေကန်းချီကိုရောက်အောင်သွားအောင်မှာပါပဲကွယ်ညီမလေးနှုတ်ဖြစ်သူခတ်တာနဲ့ပုံညက်ကစကားတင်းစုံလေးရှိကြ၏ညီငယ်ဆုံးဖြစ်သူအောင်သူရကတော့အဖွား၏ဘတ်တော်သားမှုဟေးဘဲချိန်တွားကန်းချီဆိုတာရေနဲ့သဲနဲ့ခရုနဲ့ဆိုရင်ပျော်စရာကောင်းတာကြီးပဲထို့ကဲ့သို့ပြောလေရှိလေသည်အခု3-4နှစ်အတွင်းတော့တွားရည်လာရည်လွယ်ကူကခရီးလမ်းပန်းတာသည့်အတွက်ချောင်းတောင်လမ်းပေါက်နေသည်ကောင်းငင်ပြပြရေးပြပြသည်တာယာတင်မောသည်မှာအမှန်ပင်သို့သောမိုးသားတိမ်လိပ်တွေအပြင်လွမ်းကညွန့်ညွန့်မှောင်နေသောကောင်းကင်နှင့်ထိုကောင်းကင်အယောင်ဟက်ကညိုမဲနေသောပင်လယ်ပြင်ကြီးရလေစိတ်ရယုံကိုညှို့ငင်ဆွဲယူနိုင်လွန်းလာသည်တန်ငေးတမောကြည့်နေရင်မိမိတကူလုံးသည်တင့်ရွက်ကလေးလိုပေါ့ပြီးကောင်းကင်ညိုညိုကြီးတဲ့သို့ဝဲပြန်လွင်သွားသလိုခံစားတရ၏တခါတရံလည်းရေညိုညိုအပေါ်လွှားတွင်ရှက်တိုက်ပြီးတငိမ့်ငိမ့်မျောပါသွားသလိုမူးရည်ရှိဝေဝေဖြစ်လာလေရှိသည်အခုတော့လေအောင်တပြေသည်သူ၏အဖွားလိုပင်ကောင်းကင်မဲညိုညိုရေမဲညိုညိုကိုငေးမောကြည့်ရင်အပန်းဖြေအားသည်ကိုကြိုက်နဲ့တက်နေပြီဖြစ်လေသည်ဟိုတယ်ရှိတွင်ကားထိုးရက်လိုက်သည်နှင့်သူတို့မောင်နှမလေးဦးကဟေးကနေအော်လိုက်ကြ၏တနေ့တခါမြင်နေကြဖြစ်တော်လေဒီမြင်ကွင်းကဘယ်တော့မှယူမသွားကြလိုင်းကောင်းဖြူဖြူဖွေးဖွေးကကန်းချီကိုတဝုံဝုံရိုက်ခံနေသည်ဟိုးဝေးဝေးတွင်ကတဲဖြူကျွန်းကိုဖြူလော့လော့ကလေးတွေ့နေရလေသည်ဖိုးကလာကျွန်းကဖျားကုန်းပေါ်သို့ခဝက်ဝိုက်ကလေးတက်သွားသောအုတ်လီကားတဲ့ဖြူဖြူလေးများ၏မြင်ကွင်းရလေမပြောင်းမလဲဒီတိုင်းပင်ရှိအဲ့ဒါချောင်းသားပဲလက်ဆက်သောအရိုင်းဆန်သောရေမော်နဲ့တင်းတင်းလေးပါသောပင်လေလီစိမ်းကတဟူဟူတိုက်ခံနေသည်သူစီတို့တရှိန်ထိုးပြင်းဝင်လာသောလေအေးကိုအောင်တပြတဝါကြီးရှူလိုက်အဆုတ်ထဲသို့ပြေဝရောက်သွားသောလေများကြောင့်အဖွားပြောသလိုပင်အင်အားတွေတိုးလာတဲ့အောင်ထင်လိုက်မိသည်လူဝရှင်းရောက်မှုနှစ်ယောက်ခန်းလေးခန်းတွေပစ္စည်းများနေရာချပြီးသည်နှင့်ခတ်တာနဲ့ပုံညတ်တို့ကတောင်ပြင်သို့ဆေးမြေးသွားကြ၏အောင်သူရ၏လက်ထဲသို့ကင်မရာတစ်လုံးထိုးထည့်ပြီးထုံးစံအတိုင်းဆွဲခေါ်သွားကြ၏အဖေကအုံးရီတောက်နေချိန်တွင်အမေနဲ့တော်ကငားကင်ပစွန်ကင်နေဝယ်နေကြပြီဖြစ်လေသည်အဖွားတော့သူ့ရဲ့နှလုံးသားဘက်ထရီကိုတစ်နှစ်စာချခြင်းသွင်းနေပြီထင်တယ်အဖွားသူ၏ခန်းပြင်ဘက်ဝရဏတွင်ပလက်ကလထိုင်လေးနဲ့ထိုင်နေပြီဖြစ်သည်ကောင်းကင်ညိုညိုရေညိုညိုကိုငေးမောကြည့်ရင်သူ၏စိတ်အာရုံလုံးစုံသည်လေုံထဲတွင်ဝဲလွင်စီးမျောနေပြီလေဖြစ်လေသည်ဒီတစ်ခေါက်တော့နာပြီကိုရေဘာမှလည်းကြည်နူးစရာမရှိဘူးဟိုဘက်ခန်းမှာလည်းခေါင်းဖြူဖြူနဲ့အဖိုးကြီးတယောက်တည်းကိုပဲတွေ့ရတယ်အောင်သူရစိတ်ပြက်လက်ပြက်နေပြော၏ကိုတို့ဂီတာခောက်ရင်တော့သူကများနားကြီးရှာပေးရမယ်စပင်းဒီဖြူဖြူမကကြွကြကုန်ရင်ဒုက္ခ
အရေးကြီးတာနင်တို့အတန်ပြတာဝါတာနဲ့တချင်းမဆိုဘူးပဲငါတို့ကိတာတာရတဲ့အသက်အရွယ်မရွေခံစားနိုင်တယ်ဟုတ်မှလည်းပြောပါကိုရဲ့ဒီနေရာညံကိုအလွန်လိုက်သုံးရမယ်လေအဖိုးတို့အရွယ်အတွက်ဆိုရင်အဖွားတို့ကြိုက်တဲ့တချင်းကိုစိုးရမှာပေါ့အဖိုးကြီးလှည့်ကြည့်မကြည့်လောင်းမလားအငယ်၃ယောက်ပြန်ရောက်လာတော့သူ့အခန်းရှိတွင်ထုံးစံတိုင်းစူညံနေသည်အဖေလိုပင်ပျော်တက်နောက်တက်သောခတ်တာတချင်းကိုဂယုဏတန်လေးနှင့်တီးဆို၏ဟိုဘက်ခန်းရှိကဝရဏတွင်ထိုင်ငင်းနေသောအဖိုးကြီးဟာစက်ကနေလှည့်ကြည့်သည်ထို့နောက်နေရာမှခက်လေးလေးထားကအဖိုးကြီးဟာစက်ကနေလှည့်ကြည့်ထို့နောက်နေရာမှခက်လေးလေးထားကအခန်းထဲဝင်သွားသည့်အတွက်ခတ်တာတူတူလေးဆက်ပြီးရေရွတ်သည်လှည့်ကြည့်တာတော့လှည့်ကြည့်တာအမှန်ပဲမို့ကျမသိနိုင်ပါတယ်ရှင်ထပြီးအခန်းထဲဝင်သွားတာတော့ကျမအတန်အလွန်ကောင်းတော်လေသူ့ရင်ထဲကဓာတ်ခံမကောင်းလို့ဖြစ်ပါလေရှင်ညနေဆောင်တော့မှဆက်ဆုစုနိုင်လာတော့မက်ရွှေပုံညက်စီမှတည်င်းစုံကိုကြားပေသည်ထိုဖိုးကြီးသည်မြမလူမျိုးမဟုတ်ပါဒေါ်လာနဲ့ပေးပြီးတဲခုန်နေတော့နိုင်ငံသားတူဖြစ်သည်တဲ့အော်ကုတုကန်နဲရှာတာ哦ဒါကြောင့်မို့လေဒီကနဝေတချင်းကိုမခံစားတတ်တာခတ်တာရှော့မပေးပဲပြောနေသေးသည့်အတွက်အောင်သူရသူ့မောင်ကြီးကတဟဟနဲ့ရင်းနေမိတို့ပင်စိုးစင်သူတို့မိသားစုဟာတယောက်ခန့်တယောက်ကုလိုက်ကြစားလိုက်ကြတောက်လိုက်ကြရီမောလိုက်ကြအော်ခေါ်လိုက်ကြနဲ့ဆူဆူညံညံရှိလေတော့နိုင်ပိုင်နေခြင်းရှိသောတစ်ဖက်ခန်းမှာအဖိုးကြီးကိုအောင်တပည့်ကအားနာနေမိသည်ထို့ကြောင့်လည်းမျက်နှာချင်းဆိုင်စုံပြီးလင်မိတ်ဆက်သောသဘောနဲ့ခင်မင်နှစ်လိုစွာပြုံးပြမိတတ်၏အဖိုးကြီးဟာတိမှတ်ပြုသလိုခေါင်းတစ်ချက်ဆက်ကခက်ရဲပြန်ပြုံးပြတတ်တော်လဲဟဲ့ပပမရှိလာပေသူ၏မျက်လုံးကြီးကတိမ်ရိပ်လွှာရီဖုံးကမှိုင်းဝေပြီးဘဲလိစမ်းနေလေရောက်ပြီးနေရနေတော့ထိုဖိုးကြီးဟာသူ့၏ခန်းရှိတွင်ဟိုငုံကြည့်ဒီငုံကြည့်နဲ့တစုံတရာကိုရှားနေသည်အောင်တပည့်ကလည်းသူ့နားမှာဖျက်ရှောင်နေကြုံကကုညီခြင်းစိတ်လင်းရှိနေသဖြင့် What are you searching for? Can I help you? လို့ပြောလိုက်ဒီတော့အဖိုးကြီးဟာသူ့ကိုလှည့်ကြည့်ရင်ခိတ္တများတွေးနေသည်ထို့နောက်တော့မိချစ်ကလေးများဒီနားမှာကြာသွားသလားလို့ပါကွာခက်လေးလေးပြန်ပြော၏ဟင်အဖိုးကမြန်မာစကားပြောတတ်တယ်အေးတက်ခဲ့ဘူးလေဆိုပါတော့အဖိုးကဘာလူမျိုးလဲအောင်တပည့်ကသိချင်စိတ်ကိုမထိန်နိုင်ပဲဒဲတူးမိလိုက်မိအဖိုးကြီးကဘာမှပြန်မပြောပဲမကြားလိုက်တယ်လို့တစ်ဖက်ကိုပြန်လှည့်သွား၏ထို့နောက်လေးတိုက်လွန်းတော်လဲအေးတယ်ဟုအောင်တပည့်ကိုပြောတယ်လို့သူ့ဘာသာသူပြောတယ်လို့နဲ့ခက်တူတူပြောရင်သူ့အခန်းထဲသို့ဝင်သွားလေတော့၏သူစိတ်ဝင်စားမိပြီဖြစ်၍အောင်တပည့်ကတညက်နေတဲ့တွင်သူ့အခန်းရှိ၌3 ကြိမ်ခတ်ဖြန့်ရှောင်မိတစ်ချိန်တွင်တော့သူ့အတွက်ညစာမှနေသောတယ်လီဖုန်းပြောတာကိုကြားရသည်အင်္ဂလိပ်လိုပြောနေခြင်းဖြစ်ပြီးလူသားမမြင်ရနေတကယ်အင်္ဂလိပ်စစ်တူပြောနေတယ်လို့လေယူလေသိမ်းကောင်းမွန်လိုက်စိတ်ဝင်စားပါသည်ဆိုတော့မှနောက်နေ့ကျတော့ဖိုးကြီးကအခန်းတွင်ပုံနေလေသည်မနက်ကလေးကထွက်မလာလိုက်သည်မှာထမင်းစားချိန်ထိအောင်ပဲနောက်တော့ဟိုတယ်ဝန်ထမ်းလေးတူကချက်သားမြူဆန်တွားပေါ်ရသည်ကိုတွေ့ရ၏အဲ့ဒီကအန်ကယ်ကြီးဖျားနေပြီဟုအောင်တပြေကိုပြောသွား၏ဆရာဝန်ခေါ်မပေးဘူးလားလို့အောင်တပြေကမေးတော့သူ့မှာဈေးပါတယ်မလိုဘူးတယ်လို့ပြော၏ညနေကျတော့အောင်တပြေမနေနိုင်တော့ပေညီမလေးခတ်တာစေးတက်ကတူတွင်3 နှစ်တက်ပြီးပြီမို့သူ့ဘာခေါ်ကအဖိုးကြီးရဲ့ခန်းကိုတကားခောက်ကဝင်ခဲ့ကြ၏မဖိတ်ခေါ်ပဲလာခဲ့ခြင်းဖြစ်၍ညိုညင်နေမလားလို့စိုးရိမ်နေမိတော့လေအဖိုးကြီးကသူတို့ကိုလူလားနှစ်သက်စွာလက်ခံလေသည်လေးတိုက်ခန္ဓာများသွားလို့ဖြစ်မှာပါအခုတော့နေသာသွားပါပြီခတ်တာအဖျားတိုင်းကြည့်တော့အဖျားသွေးမရှိတော့ပေသွေးပေါင်ချိန်ပေးအောင်မီဆိုတော့လေကောင်းတာပေါ့ကွယ်ဟုပြော၏တနေ့လုံးတညလုံးအိယာထဲတွင်လှည့်နေရသဖြင့်တေဦးတဲ့ပြင်းနေရရှိလေသည်အောင်တပည့်ကစကရောဖော်ရောနဲ့အဖိုးကမြမလူမျိုးလားဟင်ဟုမိမိပြန်သည်သူကခက်တဲ့ပြုံးရင်မြန်မာစကားမပြောဖြစ်တာကြတော့သိမ့်မတော့ဘူးစဉ်းစားပြီးပြောနေရတော့မှားမှာဆိုတယ်ဟုခက်လွဲလွဲဖြေသည်သူမြန်မာလားဒါမှမဟုတ်အရှိတိုင်းနိုင်ငံသားတူကမြန်မာစကားတတ်နေတာလားလို့အသေးချာသိကျင်နေတော့လေအောင်တပည့်ကထပ်မေးရမှာခက်နေနောက်တော့လဲဆက်စုချင်းစိတ်ကိုအသာဖယ်ထားလိုက်ပြီးသူ့ကိုကူညီရန်သာစဉ်းစားရမည်ဖြစ်ကြောင်းကိုတတိပေးရသည်ဟိုဘက်ဒီဘက်ကတ်နေတာပဲဖိုးရဲ့ညာရင်ညတာအကူညီလို့ရင်အောင်တပည့်ရေးလို့လှန့်ခေါ်လိုက်လေကျွန်တော်အေးဆက်ပါတယ်အောင်တပည့်အဖိုးကထက်ဆင့်ရေး၍အံ့ဩသွားရင်ရှိသောမျက်နှာကြောင့်ခတ်တာရီမောမောနဲ့ရှင်းပြသည်သမီးတို့အိမ်ကိုတငယ်ချင်းတွေက
ပန်းဟီဝွန်လို့ခေါ်ကြတယ်ဖိုးရဲ့သမီးတို့အဖွားနာမည်ကဒေါ်မြိုင်ပါလားတဲ့အမေကဒေါ်ပန်းခီအတော်ကတော့ဒေါ်ပန်းစပယ်တယ်လေဟင်အဖိုးကထိုးနာမည်တွေကိုကြတော့ပို့ပြီးအံ့အားသင့်သွားရင်ရှိပြီအောင်တပြေရှိကျင်သွား၏သူတို့နာမည်တွေကိုကြားသူတိုင်းမျက်ခုံးပင့်တက်သွားကြသည်မဟုတ်လားသမီးတို့ကိုကြတော့အောင်တပြေသမီးတို့ညီမခက်တာနဲ့ပုံညံတဲ့ပန်းမဟုတ်တာဆိုလို့အဖေနဲ့မောင်လေးတူတာပဲကြံတာဖို့ရဲ့သမီးကတော့မောင်လေးကိုစိတ်ဆိုးရင်အောင်ပတိုင်းလို့ခေါ်တယ်လူအပ်တီထပို၍တွက်လိရှိသောခက်တာဟာအဖေနာမည်ဦးစိန်ပန်းကိုပင်ဦးစိန်ပန်းဟုခေါ်ကြကြောင်းအဖေကစိတ်ပေါက်ပေါက်နဲ့စိန်ပန်းဆောက်လုပ်ရေးဟုအမည်ပေးကဆောက်လုပ်ရေးလုပ်ငန်းများကိုလုပ်တော့အကျိုးပေးလာကြောင်းဆိုသည်များကိုဆက်ပြီးပြောပြနေသည်မတ်ရွှေခက်တာစကားများလို့တော့အဖိုးခမနာညီပြီးမူးဝေသွားရရှိသည်မျက်လုံးစုံကိုမှိတ်ထားလိုက်ပြီးလက်ဖြားတွေအေးလာသည်ရင်ဒီတတိုင်းတိုင်းခုံကသွေးပေါင်ချင်းကအောက်သွေးတရားအပေါ်သွေးက160ပင်ကျော်နေသဖြင့်ငကူကလေးကပြပြီးသားခက်တာခမပိုပြီးပြသွားလေသည်အဖိုးရဲ့ကိစ္စမရှိပါဘူးဒီရွယ်မှာဒီလောက်တော့တက်တာပဲသမီးတို့အဖွားလည်းသွေးကြစီအမြဲတောင်းနေရတာအခုလဲဖို့စေးတိုင်မယ်နော်ခက်တာသွေးကြစီယူရန်ခက်တုတ်တုတ်ပြန်သွား၏ထိုချိန်တွင်ဘာမှမလုပ်တတ်သောအောင်တပီဟာအဖိုး၏အေးဆက်နေသောလက်များကိုစုပ်နေပေးနေသည်အခုမှနာညီတက်တာကနေသာသွားရရှိသောအဖိုးကတော့သူ့ရီဝေဝေမျက်လုံးများနဲ့ငေးကြည့်နေထို့နောက်တွင်တော့အောင်တပီဘာမှထပ်မမေးပဲနဲ့သူ့အကြောင်းကိုသူပြောပြလေသည်အဖိုးကဒီဘက်ကန်းကိုခွာပြီးဟိုဘက်ကန်းကိုရောက်သွားခဲ့တယ်သူပေါ့နိုင်ငံရချောက်ဟိုဘက်ကန်းဟုသုံးလုံးပုံလေးကိုအောင်တပီသဘောကျသွားလေသည်ဇာတိမျိုးစွန့်ခွာပြီးဟိုဘက်ကန်းတွင်အခြေချသောအရှိတိုင်းသားတို့ဟုနားလည်လိုက်အဖိုးကဂျာမန်နိုင်ငံသားခံယူထားရလေကြာလဲကြာပြီပေါ့မိန်းမလည်းဂျာမန်အမျိုးသမီးပဲဆုံးသွားတာ10နှစ်လောက်ရှိပြီသားသမီးတွေတော့ရှိမှာပေါ့နော်ဖို့ရှိတာပေါ့ကွယ်သားသမီးတွေရောမြေးတွေရောသူတို့ကလိုက်မလာကြဘူးလားယင်ကျွန်တော်တို့ဆိုရင်အဖွားကိုဘယ်တော့မှတယောက်တည်းမလုပ်ဘူးအိတ်ရင်တော့ဘေးမှာတယောက်ဆောင်ပြီးအိတ်တယ်သိကောင်းတာပေါ့ကွယ်သူကံကောင်းလိုက်တာကျွန်တော်တို့ကတော့နိုင်ငံရခြားလူတွေကိုကျွန်တော်တို့ထက်ပိုပြီးပြည့်စုံတယ်ပိုပြီးချမ်းသာတယ်ပိုပြီးကံကောင်းတယ်လို့အမြဲထင်နေတာအောင်တပည့်ရဲ့စကားကိုကြားတော့အဖိုးကရှိသည်သို့တော်သူရည်တန်ကအတန်ပါနေအဖိုး၏မျက်လုံးများကမှုန်ပြီးမှိုင်းလာသည်အဖိုးအခုကြောက်နေတယ်ဘာလို့ကြောက်နေတာလဲဆိုတာကိုသိရင်ငါမြေးအံ့ဩလိမ့်မယ်သူ့မျက်နှာကိုအနားကပ်ပြီးကြည့်ရတော့မှထင်ရသည်ထက်ပိုပြီးရင်းနေကြောင်းတတိပြုမိသည်အဖွားထပ်ပင်ပို၍အသက်ကြီးအောင်မည်ဖြစ်ပြီးတဦးတည်းခီးထွက်ခွင့်ပြုကသားရီမြေးတွေကိုအောင်တပြေအံ့ဩမိကိုမနိုင်လို့အိုမင်းမစွမ်းဖြစ်တဲ့အခါလူဟုံယုံကိုရောက်သွားမှကိုတွေးပြီးအဖိုးကြောက်နေတယ်အဲ့ဒီလိုဖြစ်ရမှာကြေကွဲစရာမကောင်းလားယင်ဟာအဖိုးကလည်းအဖိုးမှာသားရီသမီးတွေရှိရဆိုဒါပေမဲ့လူလောကမှာတိတ်ပြီးလူရမဝင်တော့တဲ့တက်ကြီးရွယ်ဦးတွေအတွက်ဘယ်သားသမီးဘယ်မီးရမှသူတို့ရဲ့ကိုယ်ပိုင်ချိန်တွေကိုအနှဲပါလွဲလို့ဖဲ့ပြီးပေးလိမရှိကြဘူးလေအဲ့ဒါဟိုဘက်ကန်းလူတွေရဲ့ဓလေ့ပဲသူ့ကိုဘလို့ဖြည့်သိမ့်ပေးရမလဲဟုစဉ်းစား၍မရပဲအနေခက်နေမိစဉ်ခတ်တာပြန်ရောက်လာပြီးတော်တော်ကံကောင်းသွားလေသည်ခတ်တာနဲ့အတူအမေလည်းပါလာသည်အမေကစင်းမြစ်စုံရှူစင်းလေးကိုလက်ကင်ပေါ်ကနေထုတ်ပေးပြီးတော့အဖိုးကနှစ်သက်စွာရှူသည်ကျေးဇူးတင်ပါတယ်သမီးရဲ့လို့ပြောပြီးအမေ၏လက်ကိုတော်တော်လေးချောင်ခတ်တင်းတင်းစုပ်ကင်ထား၏ထိုအခါမှသူတို့ပြန်လာတော့အမေကမျက်ရည်တွေဝဲနေသည်သူ့ကိုကြည့်ရတာရင်ထဲမှာတမျိုးပဲထိထိခိုက်ခိုက်ကြီးဖြစ်လာတယ်ထိုကဲ့သူပြော၏သူတို့ကပြန်ပြီးဖျားမှစိုးရင်နေတော့လေနောက်တနေ့ကျတော့အဖိုးကနေကောင်းသွားရင်ရှိသည်အနှွေးအကြီးဝှက်ပြီးနေကမျက်မှန်တက်ထားတော့လေဝရဏတွင်ထုံးစံအတိုင်းထိုင်ကထုံးစံအတိုင်းငေးနေလေသည်သူတို့မောင်နှမတွေဒီနေ့တော့ဖိုးကလာချုံကူးရကောင်းမလားကြောင်မောင်နှမဘက်ကိုတွားရကောင်းမလားလို့အာယုန်တွေထွေပြားနေကြ၏ထိုစဉ်အဖွားနားတွင်ကက်ပြီးချွေးနေကြဖြစ်သောအောင်သူရကဟေးဒီနေ့အဖွားပင်လေရေချိုးမယ်တဲ့ဟဲ့အဲ့ဒီလိုတန်ပြဲကြီးနဲ့နှုံးစော်၏ဒီတော့လေဘဲကူမှမသွားပြကြတော့ပဲအဖွား၏နားတွင်မြေးလျောက်ကဝိုင်းဝိုင်းလေသွားလေသည်ကာယဗလမောင်အောင်သူရအဖွားကိုကိုရီးယားစတိုင်လေးနဲ့ကမ်းခြေကိုအရောက်ပို့ပေးပါလိမ့်မယ်ပုံညက်ကအော်လေသည်ကိုရီးယားကားများတွင်ကြောပိုးပြီးတဲဆောင်လိရှိသည်ကိုတီထားကြသူကြီးမို့
အောင်သူရရဲ့ကိုခန္ဓာပိန်သေးသေးလေးနဲ့အဖွားရဲ့ခန္ဓာကိုဝဝအီအီကြီးကိုရှင်ကြည့်ကသူတို့အားလုံးပွဲကြနေကြ၏ထို့နောက်တော့အဖွားကိုသူတို့မြေးတတိုက်ကတွဲကြထူကြဆွဲကြတွန်းကြနဲ့ကဲချီရေးဆက်တီရအောင်ခေါ်လာကြလေသည်ထို့နောက်တွင်တော့အဖွားနဲ့တူအမေရောဒေါ်ရောသူတို့ကမြေးတို့လုံးမှာရေးဆက်တွင်လိမ့်နေကြလေတော့သည်ဓာတ်ပုံရိုက်ပေးနေသောဖေတီလည်းရင်းရလွန်းသဖြင့်ဘိုက်ကြောများပင်နာလာသည်ဟုဆို၏အောင်တပည့်ဟိုတယ်ဘက်ကိုအမတ်တမဲ့လှမ်းကြည့်မိတော့ပင်လေကပွေးပင်ကြီးအောက်တွင်ရက်နေသောအဖိုးကိုတွေ့ရ၏နေကမျက်မှန်တက်ထားတော်လဲသူတို့စီလှမ်းမြော်ကြည့်နေသည်ကိုသိတာလေသည်ခဏနေတော့မိုးတွေရွာလာသည်ဟိုးထက်ကောင်းကင်မှအစီတားမရှိကျလာသောမိုးဆက်မိုးပေါက်ကလေးများထိမှန်တော့စူပြီးဆက်လာသည်မို့သူတို့အားလုံးရုပ်ရုပ်တဲတဲဖြစ်သွားကြပြန်သည်အဖွားကိုဆွဲသူဆွဲတွဲသူတွဲထီမိုးပေးသူမို့ပလုတ်ပြုံးရည်နဲ့ဟုအော်သူအော်ပြီးဝယုံတုံကပြန်လာကြ၏အဖွားခမရမှလည်းပင်လေရီချိုးရသည်ဟာနည်းနည်းသဲယုံရသည်ဟာများများမို့ဟောဟဲလိုက်အောင်မောနေရှာသည်သို့တော်တဝါဝါရှိနေကြရသဖြင့်သူတို့အားလုံးပျော်နေကြရလေသည်မြေးတို့ကိုကြည့်ရတာအဖိုးလည်းပျော်လိုက်တာကွယ်ထိုနေ့ညဖိုးစီတို့သွေးပေါင်ချိန်သွားတိုင်ပြီးတော့အောင်သူရနှင့်ပုံညက်တို့လည်းလိုက်လာ၏အဖိုးထုတ်ပေးသောချောကလက်ကိုမောင်နှမလေးယောက်ဝေးမျှပြီးစားကြသည်အဖိုးရောကျွန်တော်တို့နဲ့အတူတူတစ်ခါလောက်ရေးစင်းချိုးပါလားအောင်တပည့်ကပြောတော့အဖိုးကပြုံးနေသည်အဖိုးကပင်လေကြီးကိုငေးကြည့်ပြီးပဲနေချင်တာတွေးပဲတွေးနေချင်တာဟာအဖိုးကလည်းအဖွားနဲ့တူမတူပဲကျွန်တော်တို့အဖွားဆိုရင်လေငေးသလားတွေးသလားမပြောနဲ့တနေ့တစ်ခါပင်လေကိုမလာပဲလဲမနေနိုင်ဘူးလာလိုက်ရင်လည်းခုလိုမိုးကြားမှကြီးပဲအောင်သူရကတင်းရင်တနီဝင်ပြော၏အချိန်တူတူလေးတွင်အဖိုးနဲ့သူတို့အရန်ရင်းနှီးသွားသလိုခံစားရသောကြောင့်ဖြစ်၏အဖိုးကလည်းသူတို့နဲ့ရီလာမော်လာနောက်ပြောင်နေမိမင်းတို့အဖွားကိုမေးကြည့်ပါလားအခုလိုရာသီမှာပင်လေကန်းဆက်ကိုဟန်နီမွန်လာဘူးလားလို့မေးရင်ဒေါ်လာ100ပေးမယ်ကွာအစောကြီးကတည်းကမေးဘူးတယ်ဖိုးရမေးချင်လွန်းလို့အရေးစွန်ပြီးမေးလိုက်တာဘာပြောလဲဟာအဖွားခောက်လိုက်တာတောက်ကနေပဲနောက်ပြီးတရိတ်ဆန်လေးအဲ့ဒါနင်မေးစရာလားသွားတယ်လေသူတို့အားလုံးဝါကနေရှိမိကြ၏အောင်သူရကခုထက်ထိနာနေသေးသလိုသူကောင်းသူပွင့်ရင်အဖိုးစီကဒေါ်လာ100တော့လိုချင်တာပေါ့ဗျာဒါပေမဲ့ထပ်ပြီးအခောက်ခံရရင်မသက်သာဘူးအဲ့ဒီလိုပြုံးဆက်ဆက်နဲ့ဆက်ပြောလေတော့အဖိုးကတဟာဟာရှိလေသည်အခုတော့လေအဖိုးကိုကြည့်ရသည်မှာမနေတော့ကနေမတူတော့ချင်းတော်တော်လေးကိုစိတ်ကြည်လင်လန်းဆန်းနေပုံရ၏အောင်တပီကတော့သူတို့မြေးဖွားတွေကိုကြည့်ပြီးအဖိုးစိတ်ပျော်သွားသည်ဆို၍ဝမ်းသာနေသည်ပို၍ပျော်အောင်လဲလှုပ်ပေးခြင်းမပြန်ခင်တညနေဆိုရင်ကျွန်တော်တို့မိသားစုကဟိုတယ်မြက်ခင်းပြင်မှာနှုတ်ဆက်ညစာစားနေလေအဲ့ဒီကြရင်ဖိုးကိုဖိတ်မယ်ကျွန်တော်တို့နဲ့အတူတူလာစားမယ်မဟုတ်လားယင်အဖိုးကမိသားစုဝင်မှမဟုတ်ပဲကွယ်အဖိုးကခက်တဲ့ပြုံးရင်ကောင်းခါ၏မဟုတ်ရင်လည်းစားလို့ရပါတယ်ဖိုးရဲ့မင်းတို့ဖွာမောင်းထုတ်နေရင်ဘယ်လိုလုပ်မလဲဟာဖိုးကလည်းကြံကြံရင်မှဖန်ဖန်အဖိုးကရန်ကိုသဘောကောင်းတာသမီးတို့အာမခံတယ်ဟုတ်လို့လားကွာအဖိုးကသူ့မှာပါလာသမျှမုံပဲတေးစားလေးများကိုတစ်ခုပြီးတစ်ခုကျွေးနေချပေးလိုက်သမျှကိုပြိုက်ခနဲကုံအောင်ခွဲတန်းချပြီးစားပြစ်တတ်ကြတော့သူတို့မောင်နှမတတိုက်ကိုလည်းသဘောကျနေကြသည်မင်းတို့တွေကိုအဖိုးဓာတ်ပုံခိုးရိုက်ထားတယ်ပိုလာရိုက်ကင်မရာနဲ့ရိုက်ထားသောဓာတ်ပုံ3ပုံကိုအဖိုးကပြ၏သူကိုယ်သူကောင်းစွာမနိုင်သောအဖွားကိုဆွဲသူကဆွဲတွဲသူကတွဲထီမိုးပေးသူကမူးနဲ့မိုးရွာတွဲတင်ဝယုံသုံးကားဖြစ်နေကြသောပုံများဖြစ်လေသည်အဖိုးလည်းတနေ့နေ့တစ်ချိန်ချိန်မှာလူကိုယုံကိုပဲရှောင်းလိမ့်မယ်ထင်ပါရဲ့အဲ့ဒီအချိန်ကျရင်သမီးတွေမြေးတွေဝိုင်းဝိုင်းလည်နေတဲ့အဖွားကြီးတယောက်ရဲ့ပုံခဏခဏထုတ်ပြီးကြည့်ဖြစ်မှာပါကွာမင်းတို့တွေကိုအဖိုးလွမ်းနေမှာပါထိုနေ့ညအတော်လေးညနေကမှသူတို့တွေပြန်ခဲ့ကြ၏သူတို့ပြန်လာပြီးတော်တော်ကြာသည့်ထိအဖိုးရီခန့်တွင်မီးလင်းနေသေးသည်နောက်တနေ့ကျတော့အဖိုးကိုမတွေ့ရတော့ပေဟိုတယ်ဝန်ထမ်းများကိုမေးမြန်းကြည့်တော့မနက်အစောကြီးကလေးကပြန်သွားသည်ဟုပြော၏သူတို့အတွက်လည်းစာတစ်စောင်ပေးထားခဲ့သည်စာ၏ပေါ်တွင်အောင်တပြေခက်တာပုံညက်နှင့်အောင်သူရာဟုသူတို့၄ယောက်စလုံးနာမည်ကိုထင်ထင်ရှားရှားရေးထား၏ထို့ပြင်စာ၏ထဲတွင်ရွှေလက်စွပ်တစ်ကွင်းလည်းပါသေး၏ငါမြင်းများမင်းတို့ရဲ့အဖွားကိုမျက်နှာချင်းမဆိုင်ဝင်လို့အဖိုးမပြန်ချင်သေးပေမဲ့ပြန်သွားပါပြီအဖိုးကိုသူပေးခဲ့ပူတဲ့လက်စွပ်ကလေးကိုလည်းသူ့အတွက်ပြန်ပေးခဲ့ပါတယ်ငါမြေးကြီးအောင်တပြေကအဖိုးကမြန်မာလူမျိုးလားယင်လို့မေးတော့အ
ဖိုးဘာမှမဖြေခဲ့ဘူးနော်အခုမှပဲဖြေရတော့မယ်အဖိုးကမြမလူမျိုးအစ်စ်ပါမြေးတို့ရဲ့နာမည်ကတင်လေးမောင်နဲ့ဟိုဘက်ကန်းကအဖိုးဟုတ်ကဲ့ပါရှင်ကျမဒီနေ့တင်ဆက်ပေးသွားခဲ့တာကတော့ဆီယမမက်ဆန္ဒရေးသားထားတဲ့ဟိုဘက်ကန်းကလွမ်းပုံမြင်ဆိုတဲ့ဝိထုတုံလေးပဲဖြစ်ပါတယ်နောက်နေ့မှာလည်းအခုလိုစိတ်ဝင်စားဖွယ်ရာကောင်းတဲ့ဝိထုတုကောင်းများစွာကိုတင်ဆက်ပေးသွားမှာဖြစ်တဲ့အတွက်ကျမတို့ရဲ့ Clover Audiobook Channel လေးကို Like and Subscribe လုပ်ပြီးအားပေးထားဖို့မမေ့ပါနဲ့ရှင်။နားဆင်အားပေးခဲ့ကြတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးထူးပဲတင်ရှိပါတယ်ရှင်။နောက်နေ့ဗီဒီယိုလေးတွေမှာပြန်လည်ဆုံတွေ့ကြပါစို့လားရှင်။